ဆက်ယုံအချို့မှာလုံသမားတမကခေါင်းဆောင်တွေကိုအလုပ်ထုတ်ပြနေခြင်းဟာလုံသမားတွေရဲ့ရာသီရှားထိုက်တဲ့အခွင့်အရေးတွေကိုဆက်ယုံပိုင်ရှင်တွေကမပေးချင်တာကြောင့်ဖြစ်တယ်လို့လုံသမားခွေရေလှှရှားသူများအဖွဲ့မှဩဂနိုက်ဆာကုချွတ်ကြောကပြောပါတယ်။လိုင်းတရားမျိုးနယ်ရှိတရုတ်လူမျိုးပိုင်ဟန်တမ်မြန်မာဆက်ယုံထိုင်းလူမျိုးပိုင်တုံထိုင်းဆက်ယုံဂျပန်လူမျိုးပိုင်မြန်မာနစ်စကန်ဆက်ယုံနဲ့တရု
နုလာပန်းချံရှိမှာဇန်နဝါရီ28ရက်နေ့ကပြုလုပ်ခဲ့ပါတယ်လူသမားသမားကရှိတော့ဒီအခြေခံသမားဘွယ်ကြီးရှိတော့ကျွန်တော်ကဒီဥပဒေအရခွင့်ရေးပေးရမယ်ပေါ့နော်အဲ့တော့သူကလုပ်ငန်းတချို့လုပ်ငန်းရှိနေလို့ဆိုရင်ဒီဘာလုပ်လဲဆိုတော့ဒီ easy စာချုပ်မှာကျွန်တော်က1050ခွင့်ခွင့်ရနဲ့လုပ်ပေးရတယ်ပေးရမယ်ပေါ့မိဘခွင့်နဲ့ပေးရမယ်ပေါ့နော်တောက်လျှောက်ရေးပါရှိရဲ့တို့တော့သူတို့လက်ထဲလူသမားလက်ထဲကို easy စာချုပ်ပေးထားရမယ်ရှိဘာလုပ်လဲဆိုတော့လက်မှတ်တို့ကသူတို့ပဲပေးထားကြတယ်နဲ့ဗာပြလိုက်ရဲဆိုတော့ကျွန်တော်ကအဲ့ဒီစာချုပ်မဖက်ကတော့ကျွန်တော်တို့တမကြီးရကျွန်တော်တို့မှာဘာခွင့်ရရှိရဲဆိုတော့ကျွန်တော်မသိရဘူးမသိရတဲ့တမကချိကတမကရဲ့ဖွဲ့ဖွဲ့သေးတဲ့အခါမှာတမကရဲ့တစိနိုင်တိုင်းရှိရဲဆိုတဲ့ကိစ္စလေလူတမကြီးချပြတော့သူကအဲ့လိုမျိုးအခွင့်ရတွေပေးရမှာကြောက်လို့အခုလိုဆန္ဒပြရတဲ့အကြောင်းရင်းကတော့အလို့ရှင်တွေအနေနဲ့လူတမဥပဒေကိုချိုးဖောက်တာကိုလူတမတမကခေါင်းဆောင်တွေကဆန္ဒပြတာကြောင့်အလို့ထုံမှုလုပ်ငန်းခွင်အတွင်းလူတမတွေကြုံတွေ့နေရတဲ့အခက်အခဲတွေအနေဆုံးလုံအားကဆုံးဖြတ်ချက်ချမှတ်ရမှာအလို့သမားတွေရဲ့လိုအပ်ချက်တွေကိုအစိုးရကသိရှိစေဖို့အတွက်အလို့သမားနှံ့နာမှုတွေကိုတင်ပြခြင်းမပြုလို့ရအောင်တရားစွဲဆောင်ရွက်နေမှုတွေကြောင့်ဖြစ်တယ်လို့သိရပါဗျ။အမားတို့အခုစက်ရုံမှာအမားတို့စက်ရုံဝင်လို့ရှိရင်ည20ဆိုလို့ရှိရင်ဤစစ်စာချုပ်ချုပ်ပါတယ်။အဲ့ဒီဤစစ်စာချုပ်ချုပ်တဲ့အပိုင်းမှာတို့တွေကဤစစ်စာချုပ်မချုပ်ရလို့လည်းများတယ်။အလို့ရှင်မကအများဆုံးဤစစ်စာချုပ်ကိုချိုးဖောက်တယ်။ဤစစ်စာချုပ်မှာပါတဲ့အပိုင်းကအခုဟန်တာမြန်မာအထည်ချုပ်စေယုံမှာလူသမားတမကအင်အား380ကျော်ရှိပြီးဂက်စ်မြန်မာစေယုံမှာတော့လူသမားတမကအင်အား100ကျော်ရှိပါတယ်။အခုလိုမျိုးလူသမားတမကခေါင်းဆောင်တွေကိုအလုတ်ထုတ်ခြင်းဟာလူသမားတမကကိုဖြိုခွဲတာဖြစ်ပြီးတော့လူသမားတမကမရှိပါကလူသမားတွေဟာအခုထက်ပိုပြီးဒုက္ခရောက်ရလိမ့်မယ်လို့ဒီနေ့ဆန္ဒပြပွဲမှာပါဝင်တဲ့လူသမားအချို့ကဆိုပါတယ်။အလုသမားအဖွဲ့စီဟာလွတ်လပ်စွာဖွဲ့စည်းခွင့်ရှိပြီးအလုရှင်တွေအနေနဲ့ဝင်ရောက်ဆွတ်ဖက်ခြင်းမရှိကြောင်းစုပေါင်းတောင်းဆိုမှုပြုလုပ်နေချိန်မှာအလုသမားတွေကိုအလုထုတ်ခြင်းမပြုလုပ်ရန်2017အလုသမားအဖွဲ့စီဥပဒေမှာတားမြစ်ထားပေမဲ့လည်းစုပေါင်းတောင်းဆိုမှုပြုလုပ်နေချိန်မှာအလုသမားတွေကိုအလုထုတ်တာရှိနေတယ်လို့သိရပါဗျ။